ကောင်းမင်္ဂလာညချမ်းလေးပါရှင်။ကျမတို့ပြည်သားဝန်ဆောင်ကြီးပါဒေါက်တာမင်းသိက္ခာတပည့်ဆရာမချောစုစုသားပဲဖြစ်ပါလိမ့်ရှင်။ယနေ့ညအစီအစဉ်မှာဗားဆရာကြီးမင်းသိက္ခာရဲ့ရေရာလေးနဲ့အတူဘိုးကောင်းရင်အဆောင်နဲ့တကွဖြည့်ကြပေးမှာဖြစ်ပါလိမ့်ရှင်။ကျမရဲ့မိတ်ဆွေများအားလုံးကျမတို့တွေ့ရှိရဆလို့ရှင်နှုတ်ဆက်ပေးပါ။ကျေးဇူးပြုပြီးတော့ like and share လေးလည်းပြုလုပ်ပေးပါရှင်။တမအောင်ဆုံးဗားမင်းသိက္ခာရဲ့ရေရာစီမံကောင်းလေးတစ်ခုအနေနဲ့ကျမတို့ရဲ့မိတ်ဆွေတွေဈေးအယောင်ဝယ်ပြုလုပ်တဲ့ကျမတို့ရဲ့မိတ်ဆွေတွေပေါ့နော်အဲ့တော့နေ့စဉ်အယောင်ဝယ်တွေဖြစ်စီဖို့အတွက်အတချို့တွေဈေးအယောင်ဝယ်မကောင်းလို့လက်လာပါတွေပိတ်နေတယ်ဆိုလို့ရှိရင်ပေါ့နော်အဲ့လက်ပိတ်နေတဲ့ဈေးအယောင်ဝယ်မကောင်းဘူးဟလာအဲအရင်လိုပုံစံမျိုးမဟုတ်တော့ဘဲနဲ့ဈေးတွေအယောင်ထိုင်းနေတာမျိုးတွေအဲ့လူမဝင်တော့တာတွေဟလာကိုယ့်ရဲ့ပစ္စည်းတွေပေါ့နော်မထွက်ဘဲနဲ့အဲ့တော့ကိုယ့်ပစ္စည်းတွေပေါ့နော်ရောင်းမထွက်ဘဲနဲ့ပစ္စည်းတွေပုံနေတာတွေငွေမဝင်တာတွေအကြောင်းမျိုးကြောင့်လက်ပိတ်နေတယ်ပေါ့နော်လက်လာပါတွေပိတ်နေတယ်ဆိုလို့ရှိရင်လက်ပွင့်အောင်လုတ်တဲ့နေလေးကိုဆရာမမျှဝေပေးมาဖြစ်ပါတယ်အဲ့တော့အယောင်းဝယ်ဖြစ်ဖို့အတွက်เนาะအယောင်းဝယ်ကောင်းကျင်နေဆိုလို့ရှိရင်လက်ပွင့်ခြင်းဟာပေါ့เนาะပိတ်နေတဲ့လက်တွေပြန်ပွင့်ဖို့အတွက်ပေါ့เนาะအဲ့ပေးခြင်းနဲ့ area စီမံလေးကတော့လီပိုပလင်းလေးကိုလုံးတော့ရှားပါမယ်เนาะဒီလိုလီပိုပလင်းလေးကိုလုံးရှားလိုက်ပါလီပိုပလင်းကိုလုံးရှားပြီးလို့ရှိရင်ပလင်းတစ်လုံးစီရဲ့အဖုံးပေါ်မှာမိထုံးပေးရမှာဖြစ်ပါတယ်နော်ပလင်းတစ်လုံးစီရဲ့အဖုံးလေးတွေပေါ်မှာမိထုံးပေးပါလို့ပေါ့နော်လီပိုပလင်းကိုလုံးရှာပါလီပိုပလင်းကိုလုံးရဲ့အဖုံးလေးတွေပေါ်မှာမိတိုင်လေးတွေထုံးပေးပါနော်လီပိုပလင်းကိုလုံးဆိုတော့ဖျောင်းနိုင်စီမိရတယ်ကိုယ်တိုင်ဖျက်ရမှာပေါ့နော်အဲ့တော့နေ့စဉ်လက်လာပါတွေပွင့်စီဖို့အတွက်ပိတ်နေတဲ့လက်တွေပြန်ပွင့်စီဖို့အတွက်နော်လီပိုပလင်းနော်နဝင်းကနန်းပေါ့နော်အဲ့တော့လီပိုကလည်းနဝင်းမယ်နော်ကိုလုံးနော်တိတိစီမီကိုတိုင်းလေးထုံးပြီးတော့မှမိမိတို့ရဲ့ဆိုင်လေးအယောင်းဝယ်ဖြစ်စေဖို့အတွက်လက်လာပါတွေပွင့်စေဖို့အတွက်ဒီလိုရေရေစီမံလေးကိုပြုလုပ်မယ်ဆိုလို့ရှိရင်မိမိတို့ပိတ်နေတဲ့လက်တွေပြန်ပွင့်ပါလိမ့်မယ်အယောင်းထိုင်းနေတာတွေအယောင်းဝယ်မကောင်းတဲ့လူတွေဈေးအယောင်းဝယ်ဖြစ်မယ်ဆိုတဲ့အကြောင်းကိုဗမင်းသိန်ခါရဲ့ရေရေစီမံကောင်းလေးတစ်ခုအနေနဲ့ဆရာမကမျှဝေပေးပါတယ်ရှင်ဆက်လက်ပြီးတော့အဘမင်းတင်ခိုက်ညွှန်ကြားထားတဲ့အတိုင်းဆရာမတို့ပြုလုပ်ထားတဲ့စီမံထားတဲ့အခြေစဉ်တွေရဒိဋ္ဌန်တွေရပြုလုပ်ထားတဲ့အပတ်စဉ်ပေးနေကြဖြစ်တဲ့ဘုကောင်းငယ်ရတရားအဆောင်အကြောင်းတွေကိုလည်းဆရာမပြောပြပေးပါမယ်ဒီအဆောင်ပုံလေးကသိရှိရလို့လည်းသိပြီးသလိုဒီအဆောင်ပုံလေးကိုဆောင်ရင်းနဲ့အစဉ်ပြေသွားတဲ့လူတွေအဲတချို့ဆရာမကိုဟဲ့လားဖုံးဆက်ပြီးပြောကြတဲ့မိတ်ဆွေတွေရှိတယ်။အတချို့ဆ iam မနဲ့ရင်းနှီးလာတဲ့ယဟန်တန်ဃာတော်လေးတွေလည်းအဒီအဆောင်ပုံလေးတွေဆောင်းလို့အတွက်အဲသူတို့မှာဟာလာလက်လာပါတွေပိတ်နေတာတွေပွင့်သွားတယ်လို့လည်းပြောပါတယ်။အဲ့တော့ယဟန်တန်ဃာတော်တပါးလေးရတယ်ဆ iam မကိုအဒီအဆောင်ပုံလေးကိုယုံယုံကြည်ကြည်လေးနဲ့သူ့ရဲ့အဆောင်အခန်းထဲမှာပေါ့နော်ကတ်ထားတာလက်ပွင့်နေဆ iam မရေးတဲ့ဒကမာလေးတဲ့ဆ iam မပေးတဲ့ဒကမာလေးပေးတဲ့ဒီအဆောင်ပုံလေးကိုပေါ့နော်ဦးစင်းကကတ်လိုက်တာမှာတိတိတသားလေးလက်တွေပွင့်လာတယ်ပေါ့နော်သူလူချင်းတောင်းတာတဲ့အရာလေးတွေလက်ပွင့်သွားတယ်ဆိုတဲ့အကြောင်းကိုဆရာမကိုပြောပြပါတယ်ငွေကြေးတွေလည်းဝင်လာတယ်ဆိုတဲ့အကြောင်းကိုလည်းပြောပြပါတယ်နော်အဲ့တော့ဘယ်သူမဆိုးစောင်းလို့ရပါတယ်မိမိတို့ငွေကြေးတွေလက်လာပါတယ်ပွင့်စေဖို့အတွက်နော်ဂမ်ဘီယာလက်ပွင့်ရက်တောင်ဖြစ်ပါတယ်နော်ဂမ်ဘီယာလက်ပွင့်ရက်တောင်ဖြစ်ပါတယ်နော်အမဲရောင်ချဲ့ထားတဲ့ပုံမှာဖြူရောင်လေးကွတ်ထားတာဖြစ်ပါတယ်နော်ဘေးဥပ္ပတ်အန္တရာယ်ကင်းစင်ပြီးတော့လက်လာပါတယ်ပွင့်ပြီးတော့ငွေကြေးတွေဝင်စေဖို့လက်ပွင့်စေဖို့ဂမ်ဘီယာလက်ပွင့်ရက်တောင်ဖြစ်ပါတယ်เนาะအဲ့တော့ရက်တောင်ကတော့ချမ်းသာခြင်းရဲ့အဆောင်အယောင်တစ်ခုပါပဲเนาะဒီရက်တောင်ရဲ့သဘောကတော့ချမ်းသာခြင်းရဲ့အဆောင်အယောင်တစ်ခုဖြစ်ပါတယ်အဲ့တော့အမဲရောင်ကတော့ဂမ်ဘီယာသဘောတရားအနေနဲ့နက်နဲတဲ့သဘောလေးနက်တဲ့သဘောကိုဆောင်ပါတယ်အဲ့တော့ဘေးဥပ္ပတ်အန္တရာယ်အကာအကွယ်တွေကိုပေးပါတယ်အဲ့တော့ရက်တောင်ဆိုတာလေလေဓာတ်ကိုအကျိုးပြုတဲ့အတွက်အလင်းအမြန်ဖြစ်စေတဲ့သဘောကိုဆောင်ပါတယ်အဲ့တော့ဘေးအန္တရာယ်တွေကင်းမယ်ဝင်ဝင်လက်ရွှေမယ်လက်လာပါတွေပွင့်ပါလိမ့်မယ်အဲ့တော့ဒီအဆောင်ပုံလေးကိုစောင့်နေလို့အပေါင်းဟာလာဘေးရန်ရဲတွေကင်းပြီးတော့လက်လာပါတွေပွင့်ပြီးတော့ကျိုးစီးပွားတွေဖြစ်ထုံးပြီးငွေကြေးလက်လာပါတွေပေါများမယ်ဆိုတဲ့အကြောင်းကိုဒီဂမ်ဘီယာလက်ပွင့်ရက်တောင်အဆောင်လေးကိုဆရာမကမျှဝေပေးပါတယ်အဲ့တော့အရင်လိုပဲလိုချင်တဲ့ကျမရဲ့မိတ်ဆွေတွေရှိပါကဆရာမရဲ့ဖုန်းနံပါတ်39996910363 Viber ကိုအက်ပေးပါဒီဂမ်ဘီယာလက်ပွင့်ရက်တောင်လေးကိုဆရာမမျှဝေပေးมาဖြစ်ပါတယ်မိမိတို့အိမ်နေမှာမိမိတို့ရဲ့ရောင်းဆိုင်နေမှာငွေကြေးနဲ့လုတ်တဲ့လူအများစုလက်လာပါတွေပွင့်ခြင်းဟဟလားအဲ့တော့ကိုယ့်ရဲ့ငွေကြေးခက်ခဲလေးတွေအဆင်ပြေခြင်းနဲ့ဆိုလို့ရှိရင်
เนาะအဲ့တော့ဈေးတွေလည်းအယောင်ထိုင်းနေမယ်ဆိုလို့ရှိရင်အားလုံးသောကျမရဲ့မိတ်ဆွေတွေလက်ပွင့်စေဖို့ငွေဝင်စေဖို့เนาะအကျိုးစီးပွားတွေဖြစ်ထွန်းစေဖို့ဘေးအန္တရာယ်အကာအကွယ်တွေကင်းစေဖို့အတွက်ဒီဂမ်ဘီယာလက်ပွင့်ရက်တောင်တွေကိုကတ်လိုက်တဲ့အခါမှာမိမိတို့လိုချင်တောင်းတာတဲ့ငွေကြေးတွေအဲ့ဒါစီးပွားရေးတွေအဆင်ပြေမှာဖြစ်တယ်ဘေးအန္တရာယ်တွေကင်းမှာဖြစ်ပါတယ်အဲ့တော့ဆရာမရဲ့အဆောင်ပုံးလေးလိုချင်တဲ့လူတွေဆရာမဖုန်းနံပါတ်ကလေးကိုအပ်ပေးပါရှင်ဆရာမပို့ဆောင်ပေးမှာဖြစ်ပါတယ်เนาะ